မင်္ဂလာပါရှင်မြမော့ပလက်ဖောင်းရဲ့ဒီနေ့တာသတင်းများဆူဆီးမှုအစည်းအဝေးကိုတင်ဆက်ပေးပါရောင <laughs> ်းမယ်ဒီနေ့တော့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့အိန္ဒိယနိုင်ငံကထပ်မံဝေယူထားတဲ့ကိုဗစ်ရှိအမှတ်တစိုက်ကိုဗစ်ကာဝဲစိပထမအတော့နေနဲ့6.8ခန်းတန်းရန်ကုန်ကိုရောက်ရှိတယ်ဆိုတဲ့သတင်းလေးကီကတိုက်ပွဲကြောင်းထိခိုက်ဒဏ်ရာရတဲ့ဒေသခံစစ်နေဦးနယ်ကိုဗစ်ကူးစက်ခံထားရသူ100ဦးကိုမဲဆောက်စေယုံမှာစေကူတပေးနေရဲဆိုတဲ့သတင်း မြန်မာဒီမိုကရေစီရေးကူညီပေးရေးဥရေပါဝင်တဲ့အမေရိကန်ရဲ့2022ကာကွယ်ရေးဘတ်ဂျက်ဥပဒေကိုသမ္မတဘိုင်ဒန်လက်မှတ်ရေးထိုးရဆိုတဲ့တွင်နျူကလီးယားလက်နက်ဖျောက်သိမ်းရေးဆွေးနွေးပွဲကိုဘိုင်ဒန်ဆိုရာကဖိတ်ခေါ်ထားပြီးနောက်ကိုဂျိုဟန်ဥဆောင်တဲ့မြောက်ကိုရီးယားအာနာယပါတီမူဝါဒရေးရာစီဝေးဆက်တင်နေဆိုတဲ့တွင်ကိုဗစ် -19 ကြောင့်ထိခိုက်ခဲ့တဲ့စီးပွားရေးပြန်လည်ထူနိုင်စေဖို့ကမ္ဘာ့ဘဏ်ကဘီအန်အန်ကိုကန်ဒေါ်လာ220တန်းထုတ်ကြီးရဆိုတဲ့တွင်အစရှိတဲ့တင်เจ้าရီကိုတင်ဆက်ပြီးမှဖြစ်ပါတယ် အခုတင်ဆက်ပေးမှာကတော့အိန္ဒိယနိုင်ငံကထပ်မံဝေယူထားတဲ့ကိုဗစ်ရှိအမှတ်တစိုက်ကိ त त ုဗစ်ကာကွယ်ဆေးပထမအထုပ်ဖြစ်6.8တန်းရန်ကုန်ကိုရောက်ရှိရဲဆိုတဲ့အတင်းကိုတင်ဆက်ပေးပါမယ်။အိန္ဒိယနိုင်ငံကနေထပ်မံဝေယူထားတဲ့ကိုဗစ်ရှိအမှတ်တစိုက်ကိုဗစ် -19 ရောဂါကာကွယ်ဆေး7.4တန်းအနက်ပထမအထုပ်အနေနဲ့6.8တန်းဟာရန်ကုန်ပြည်ကြီးဆိုင်ရာလေဆိပ်ကိုရောက်ရှိလာပြီးဖြစ်ကြောင်းစစ်မှန်ရေးဝင်ကြီးဌာနကနေသိရပါရယ်။ ကျမကြီးဝင်ကြီးဌာနအနေနဲ့ကိုဗစ် -19 ကာကွယ်ဆေးဝေယူခြင်းကနေ73.8တန်နဲ့လူရန်မှုကနေ71.66တန်ခန့်စုစုပေါင်း59.66တန်ခန့်ရရှိထားပြီးဖြစ်တော့လာမယ့်2022ခုနှစ်မှာလေကာကွယ်ဆေးလွှမ်းခြုံမှုပိုမိုအားကောင်းလာအောင်တက်မှတ်ဥတီအုပ်စုတွေလိုက်ဆက်လက်ထိုးနှံပေးသွားမှာဖြစ်ကြောင်းဆိုထားပါတယ် လတ်ရှိမှာတော့ဒီဇင်ဘာ28ရက်နေ့အထိကိုဗစ်ကာကွယ်ဆေးထို <laughs> းနှံပြီးစီးမှုအနေနဲ့အသက်18နှစ်အထက်ရှိသူ73.5%ကိုနှစ်ကြိမ်ပြည့်ထိုးနှံခဲ့ပြီးပြီးတော့9.5%ခန့်ကိုလည်းတစ်ကြိမ်ထိုးနှံပေးထားပြီးဖြစ်ကြောင်းသိရပါတယ်။နောက်ထပ်သတင်းကြောင်းအရအနေနဲ့တင်ဆက်ပေးမှာကတော့၄ G ကွန်တိုက်ပွဲကြောင်ထိခိုက်တံရရတဲ့ဒေသခံဆန္နအုပ်နေကိုဗစ်ကူးစက်ခံထားရသူစေဦးကိုမဲဆောက်ဆေးရုံမှာစေကုသပေးနေရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ လေကီတော်ဒေတာတိုက်ပွဲကြောင့်ထိခိုက်ဒဏ်ရာရရှိတဲ့ဒေတာကန်စနေအုပ်နဲ့ကိုဗစ်ကူးစက်ခံထားရတဲ့မြန်မာစပေးချောင်စဲအုပ်ကိုထိုင်းနိုင်ငံမဲဆောက်စေးရင်ကြီးမှာဆေးဝါးကူတာမှုပြုလုပ်ပေးထားကြောင်းကင်ယျမျိုးတော်မီဒီယာကထုတ်ပြန်ထားပါတယ်။ကင်ယျပြီနဲ့မြောက်ရီဘတ်ချမ်းမတဆင်နေထားတောင်ရင်မြစ်ကိုကြောကထိုင်းဘတ်ချမ်းကိုဆေးကူတာမှုခံယူရန်ရောက်ရှိလာခြင်းဖြစ်တယ်လို့ဆေးရုံကိုပို့ဆောင်ပေးရတဲ့ထိုင်းဘတ်ချမ်းမှာရှိတဲ့ကေစေးကြီးလို့တဲ့အုပ်ကပြောကြားထားပါတယ်။ လက်ရှိမှာတော့ထိုင်းနိုင်ငံမဲဆောက်စည်းရုံးကြီးမှာတိကြိုက်တန်ရန်ရရှိမှုကြောင့်စေဝါကူတာမှုခံယူနေတယ်။၄ကီကော်ဒေသခံစနေဦးပြီးကိုဗစ်ကူးစက်ခံထားရတဲ့မြန်မာစစ်ဘေးရှောင်၄ဦးကျော်လည်းရှိတယ်လို့သိရပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့မြန်မာဒီမိုကရေစီရေးကူညီပေးရေးဥရေပအဝင်အမေရိကန်ရဲ့၂၀၂၂ကာလဝရေးဘတ်ဂျက်ဥပဒေကိုသမ္မတဘိုင်ဒန်လက်မှတ်ရေးထိုးတဲ့ဆိုတဲ့အတင်းကိုတင်ဆက်ပေးပါမယ်။ မြန်မာဒီမိုကရေစီရေးကိုကူညီထောက်ပံ့ပေးဆိုရဲမြန်မာနိုင်ငံဆိုင်ရာဥရေပါဝင်တဲ့အမေရိကန်ဆိုရရေ2022ကာကွယ်ရေးဘတ်ဂျက်ဥပဒေကိုတမရဘိုင်ဒန်ကလက်မှတ်ရေးထိုးလိုက်ပြီလို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။2022ခုနှစ်အတွက်အမေကန်ကာကွယ်ရေးလုံခြုံရေးဥပဒေကိုတမရဘိုင်ဒန်ကဒီဇင်ဘာ29ရက်နေ့မှာလက်မှတ်ရေးထိုးအတည်ပြုလိုက်တာဖြစ်ပြီးတော့အဆိုပါကာကွယ်ရေးလုံခြုံရေးဥပဒေမှာ2022ကာကွယ်ရေးဘတ်ဂျက်အတွက်ဒေါ်လာဘီလီယံ930သွဲမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ မြန်မာဒီမိုကရေစီရေးကိုကုညီထောက်ပံ့ပေးရဆိုတဲ့မြန်မာနိုင်ငံဆိုင်ရာဥပဒေပါဝင်တဲ့လို့အဲ့ဒီဥပဒေကိုပြဋ္ဌာန်းပြီးနှစ်လအတွင်းမြန်မာနှင့်ပတ်သက်တဲ့ဆောင်ရွက်ချက်တွေကိုအမေရိကန်ဆိုရကအမေရိကန်လှုပ်တော်ကိုစီရင်ခံတင်ပြရမယ်ဆိုတဲ့ပြဋ္ဌာန်းချက်တွေပါဝင်ကြောင်းသိရပါတယ်။အခုတင်ဆက်ပေးမှာကတော့နျူကလ িয়ার လမ်းနာဖျောက်သိမ်းရေးစွန့်လွှတ်ပွဲကိုဘိုင်နန်ဆိုရကဖိတ်ခေါ်ထားပြီးတော့ကင်းဂျောင်းဝမ်ဦးဆောင်တဲ့မြောက်ကိုရီးယားအာနာယာပါတီမူဝါဒရေးရာစည်းဝေးစတဲ့နေဆွေးနွေးတင်ကိုတင်ဆက်ပေးပါမယ်။ နနိစာရက်တက်နေခဲ့တဲ့နျူကလီးယားလက်နက်ဖျောက်သိမ်းရေးဆွေးနွေးပွဲတက်ရောက်ဖို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ဆိုရာရဲ့ဖိတ်ခေါ်ထားမှုကိုတံပြန်ဖို့အတွက်နီလရှာကူยีနဲ့လာမဲနှစ်တွင်အတွစပီးဆောင်ရွက်သွားမယ့်ကိစ္စရပ်တွေကိုတတ်မှတ်ပေးပြီးမြောက်ကိုရီးယားအနာယပါတီကအ धिक မှူဝါရဆိုင်ယာစီဝေးတရကိုစတင်နေပါတယ်။တင်းနင်းနာဤကမြောက်ကိုရီးယားအလုံသမားပါတီရဲ့ဗဟုကော်မတီစီဝေးကိုနိုင်ငံခေါဆောင်ကင်ဂျုံဝမ်ကဦးဆောင်ဖွင့်လှစ်ခဲ့တယ်လို့သိရပါတယ်။ ကင်ဂျွန်ဝမ်နဲ့သူ့ရဲ့ထိတ်တဲအရာရှိတွေဟာမဟာဗျူဟာနဲ့နီးဗျူဟာဆိုင်ရာမူဝါဒတွေကိုဆွေးနွေးဆုံးဖြတ်ဖို့စီစဉ်ထားကြောင်းသိရပါဗယ်။တမရတော်ဒွန်နထရန်လက်ထက်ကပြက်ပြယ်သွားခဲ့ပြီးပြန်လည်အသက်ဝင်လာခဲ့တဲ့အမေရိကန်နျူကလီးယားဆွေးနွေးပွဲတွေမှာပြန်လည်ပါဝင်ပြီးကင်ဂျွန်ဝမ်ကစိတ်ဝင်စားမှုအနည်းငယ်ကိုသာပြသပြီးတော့အာရှဒိတ်မှရှိတဲ့အမေရိကန်ရဲ့မဟာမိတ်တွေကိုပြတ်မှတ်ထားတိုက်ခိုက်ဖို့ရည်ရွယ်ထုတ်လွှတ်ထားတဲ့သူ့ရဲ့နောက်ဆုံးလက်နက်တွေကိုထုတ်ဖော်ပြသခဲ့ပါဗယ်။ မြန်မာကိုရီးယားဆိုယာအတွက်တက္ကသိုလ်နားဆဲဖြစ်တယ်လို့အမေကန်ဆိုယာကပြောကြားထားပြီးတော့သူတို့ရေနျူကလ িয়ার လက်နက်တိုက်ကိုဖောက်သိမ်းခဲ့မြေဆိုရင်နိုင်ငံစီးပွားရေးပြန်ဦးမော်လာနိုင်အောင်ကုညီပေးဖို့အသင့်ရှိတယ်လို့လည်းပြောဆိုထားပါတယ်ဆန်းလတင်ဆက်ပြီးမှာကတော့ COVID-19 ကြောင့်ထိခိုက်ခဲ့တဲ့စီးပွားရေးပြန်နလန်ထူနိုင်ဖို့ကဘာပံက BNN ကိုကန်ဒေါ်လာ223တန်းချောထုတ်ကြီးရယ်ဆွေးတဲ့တင်းကိုတင်ဆက်ပြီးပါမယ် ကိုရိုနာဗိုင်းရပ်ကပတ်ကရ యోగ ာကြောင့်ထိခိုက်ခဲ့ရတဲ့ VNN နိုင်ငံရဲ့စီးပွားရေးပြန်လည်ထူနိုင်စေဖို့ကန်ဒေါ်လာ223သန်းကျော်ထုတ်ချီးပေးတဲ့သဘောတူညီမှုတစ်ရက်ကို VNN ဆိုရနဲ့ကပတ်ပန်တို့ကြားလက်မှတ်ရေးထိုးခဲ့ပါတယ်။မူဝါဒဆိုင်ရာပြုပြင်ပြောင်းလဲမှုတွေလုပ်ပြီးကပတ်ကရ యోగ ာကြောင့်ထိခိုက်မှုတွေကနေ VNN နိုင်ငံပြန်လည်ထူနိုင်စေရင်ကန်ဒေါ်လာ223.5သန်းထုတ်ချီးပေးတော့မယ်လို့ကပတ်ပန်ရဲ့ညင်ညာချက်တရက်မှာဖော်ပြထားပါတယ်။ အေးဂျင်းဝေတွေကိုကဘာပန်က၅နှစ်သက်မှတ်ချက်နဲ့အတူနှစ်ပေါင်း၃၀အတွက်ဘတ်ဂျက်ထောက်ပံ့မှုပုံစံနဲ့ချီးပေးမှာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။မြောက်ပလက်ဖောင်းရင်းတနည်းတားသတင်းများဆူဆီးမှုစီစဉ်ကိုတနည်းလားနေ့ကနေ့တောက်ကြနေ့ ठी ညနေ၆နာရီခွဲချိန်မှာတင်ဆက်ပေးနေပါဗါတယ်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။